အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာ Hamster Callback ကနေပြီးတော့ Android အနေနဲ့ရရှိမဲ့ Hamster Token တွေကိုလက်ခံရယူဖို့အတွက် Tor Wallet နဲ့ဘယ်လိုချိတ်ရမလဲဆိုတာဒီဗီဒီယိုလေးမှာမျှဝေပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုက Tor Keeper ကိုတောက်ပြတဲ့သူတွေ Tor Hub ကိုတောက်ပြတဲ့သူတွေ Tor Wallet ကိုသာအသုံးပြတဲ့သူတွေအတွက်တည်တံ့ဖြစ်ပါတယ်မိမိက Binance ကိုအသုံးပြတဲ့သူ Bybit ကိုတောက်ပြတဲ့သူ OKX ကိုတောက်ပြတဲ့သူတွေအတွက်ကကျွန်တော်ဗီဒီယိုတင်ထားခဲ့ပြီးသားဖြစ်ပါတယ် Channel ထဲမှာပဲတွားရောက်ပြီးတော့ကြည့်ရှုလို့ရပါတယ်ခင်ဗျာအခုက Tor Wallet ကိုတောက်ပြတဲ့သူတွေအတွက်တည်တံ့ဖြစ်ပါတယ်အဲ့တော့ဒီနေရာမှာ Play in Work Click ဆိုတာကိုနေလို့ရတယ်လို့ Play ဆိုတာလေးကိုနေလိုက်တယ်ဆိုလို့ရှိရင်လည်းရရှိမှာပဲဖြစ်ပါတယ်ဒါလေးလမ်းပြီးတော့ပွက်လာပါလိမ့်မယ်ခဏလေးတော့စောင့်ပြလိုက်ပါဒီထဲကိုရောက်လာပြီးသွားပြီဆိုလို့ရှိရင်တော့အောက်က Better Navigation မှာရှိတဲ့ AirDrop ထဲကိုသွားရမှာပဲဖြစ်ပါတယ်ဒီနေရာမှာ Withdraw ဆိုတာလေးကိုရွေးချယ်ပေးလိုက်ပါမိမိဒီဒီနေရာမှာလက်ခံရယူဖို့အတွက် Option တွေကအများကြီးရှိပါတယ်Binance နဲ့ချိန်မှာလား OKX နဲ့ချိန်မှာလား Bybit နဲ့ချိန်မှာလား Telegram ရဲ့ Wallet နဲ့ချိန်မှာလားဒါမှမဟုတ် EVI Exchange နဲ့ချိန်မှာလားနောက်ဆုံးဖြစ်တဲ့ All Chain Edro နဲ့ချိန်မှာလားစသဖြင့်အများကြီးပဲရှိပါတယ်ဒီနေရာမှာကျွန်တော်ဒီအခု All Chain Edro နဲ့ချိန်မှာဖြစ်တဲ့အတွက်ကြောင့်မလို့ All Chain Edro ဆိုတာလေးကိုရွေးပေးလိုက်ပါပြီးွားရင်ဒီထဲမှာဘာရှိမှာလဲဆိုလို့ရှိရင်တော့ Cornet Wallet ဆိုတာလေးကိုရှိပါမယ်ဒီ Cornet Wallet ဆိုတာလေးကိုရွေးပေးလိုက်ပါပြီးသွားပြီဆိုလို့ရှိရင်တော့ Tor Keeper ကိုထပ်မံပြီးတော့ရွေးပေးလိုက်ပါဒါဆိုလို့ရှိရင်တော့ Tor Keeper လေးကပွက်လာပါလိမ့်မယ်အကယ်၍ပါပေါ့နော်မိမိကဒီနေရာမှာ Tor Keeper ကအခုမှပွက်တယ်ဆိုလို့ရှိရင်ဒီလိုမျိုးဖြစ်သွားလိမ့်မယ် Retrying ဆိုတာလေးကိုထပ်မံပြီးတော့ရွေးပေးလိုက်ပါပြီးသွားပြီဆိုလို့ရှိရင်ဒီနေရာကနေပြီးတော့Cornet Wallet ဆိုတာလေးကိုရွေးချယ်ပေးလိုက်ပါပေါ့နော် Okay ဆိုတော့ Cornet Wallet ဆိုတာလေးဒါလေးဖြစ်ပါတယ်ဗောနော်ဒါကိုနှိမ့်ချလိုက်တယ်ဆိုလို့ရှင်wallet က connect ဖြစ်သွားပြီပဲဖြစ်ပါတယ် okay ဆိုတော့ဒီလိုမျိုးဖြစ်သွားတဲ့အခါမှာဆိုလို့ရှင်เนาะအဲ့ဒီ tor keeper ထဲမှာဘာပေါ်လာမလဲဆိုလို့ရှင်ဒီအောက်မှာဗောနော် choose ပေါ့ choose and select ဒါမှမဟုတ် set as default ဆိုပြီးတော့ပေါ်လာပါလိမ့်မယ်ဒါကိုနှိမ့်လိုက်တယ်ဆိုလို့ရှင်ရပါပြီအဲ့ဒီ video ကိုကကျွန်တော်ဒီမှာတင်ထားခဲ့ပြီသားဖြစ်ပါတယ်ဒီမှာ binance နဲ့ပေါ့ sorry ဒီ view ဆိုပြီးတော့ဗောနော် view ဆိုပြီးတော့ hamster ရဲ့စတေဘာ 73 update မှာဘာထူးလဲဆိုတဲ့ဒီကောင်လေးပါဒီကောင်ကိုကျွန်တော်ဗီဒီယိုရဲ့ description မှာပေါ့နော်ပြထားပေးပါမယ်ဒါကိုနေပြီးတော့ချိတ်ချလိုက်တယ်ဆိုလို့ရှင်ရရှိတော့ဖြစ်ပါတယ်အကယ်၍မိမိကဒီနေရာကနေပြီးတော့Cornet Wallet ဆိုတာကိုနေလိုက်နေပြီးတော့ Tor Keeper ကိုထပ်ပြီးတော့နေပြီပါနော်ပြီးသွားဒီနေရာကိုရောက်လာလိမ့်မယ်ဒီနေရာကိုရောက်လာတဲ့အခါမှာဆိုလို့ရှင်တော့ဒီလိုမျိုးချိတ်သွားတယ်ဆိုလို့ရှင်ရရှိသွားပြီပဲဖြစ်ပါတယ်ပေါ့နော် Okay အဲ့တော့ကျွန်တော်ကတော့မချိတ်တော့ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်ချိတ်မှာက Binance နဲ့ချိန်မှာဖြစ်တာကြောင့်ကျွန်တော် Binance ကအခုလက်ရှိမှာဟိုနည်းနည်းလက်နေတယ်လေနော်အဲ့တော့ Binance နဲ့ရမှတယ်လေကျွန်တော်ကချိန်မှာဖြစ်ပါတယ် Okay ပါအားလုံးသဘောပေါက်နားနေမယ်လို့ထင်ပါတယ်အဲ့တော့ဒီဗီဒီယိုကဘာနဲ့အတူတူပဲလဲဆိုလို့ရှိရင် YouTube မှာရှိတယ်ဖြုတ်ဆိုပြီးတော့ဒီဗီဒီယိုနဲ့အတူတူပဲဖြစ်ပါတယ်ဒါလေးကိုအရင်ကြည့်လိုက်ပါပေါ့နော် As a reaction SC ပြေးသွားမှာပဲဖြစ်ပါတယ် Okay ကျွန်တော် refresh လေးတစ်ချိန်ပြန်လုပ်ကြည့်လိုက်ပါမယ်Okay thank you so we need live yeah ပြီးွားရင် address ဆိုတဲ့ထဲကိုသွားပါမယ် okay ဆိုတော့ဒီကောင်ကတော့ဗာလဲဆိုလို့ရှင်မိမိပါကဟို Binance လည်းမရှိဘူးပေါ့เนาะ OKX လည်းမရှိဘူး Bybit လည်းမရှိဘူး wallet and telegram ဒီကောင်ကတော့မြန်မာနိုင်ငံဘယ်သူမှတော့မရှိဘာကြောင့်လဲဆိုတော့ဒီက KYC တဲရမှာ KYC ကမြန်မာနိုင်ငံ support မပေးဘူးအဲကြောင့်မလို့တင်လို့မရပါဘူးပြီးွားဒီအောက်က EBI exchange ဆိုတဲ့ဟာလေးရှိပါတယ်ပေါ့เนาะဒါကတော့ကျွန်တော်ကအခုမှသိတာပါဒါလည်းဘာမှတော့မသိဘူးအပေါ်ကဒီကောင်သိတယ်ဒီကောင်သိတယ်ဒီကောင်သိတယ်အခုAdro ဒါအောက်ဆုံးက all chain Adro ဆိုတာလေးရှိပါတယ်ပေါ့နော်ဒီ all chain Adro ကအပေါ်က option တခုကိုလုတ်လို့လည်းမရတယ်လို့စောက်လို့လည်းမရပါဘူးပေါ့နော်အဲ့လိုလူတွေတည်တည့်ဖြစ်ပါတယ်မရတဲ့ကြအတင်းနေကအပေါ်ကဟို Binance နဲ့လုတ်တာတို့ OKX နဲ့လုတ်တာတို့ Bybit နဲ့လုတ်တာတို့အဲ့ဒါလေးတွေနဲ့ဟိုလုတ်လို့မရဘူးဆိုလို့ရှိရင်တော့မလုတ်ကြပါနဲ့ပေါ့နော်အခုလေးရှိက all chain နဲ့ရတယ်ဆိုလို့ရှိရင် all chain နဲ့ချိတ်သွားပေးလိုက်ပါโอเคเนาะနားလည်မလို့ထင်ပါတယ် recommend ပေးတာကတော့ all chain intro နဲ့ချိန်ပါလို့ပဲ recommend ပေးပါတယ်ဒါမှမဟုတ်ဘဲနဲ့ပြပြမှာ binance ရှိတယ် okx ရှိတယ် bybit ရှိတယ်အဲ့လိုမျိုးသူတွေက crypto နဲ့ပဲမှာ level တစ်ခုကိုရောက်နေပြတဲ့သူတွေပါမိမိကအခုမှစတယ်ဆိုလို့ရှိရင်เนาะ all chain intro ဆိုတာလေးကိုချိန်ပါလို့ပဲကျွန်တော်ကအကြံပြုချင်ပါတယ်ပြီးသွားရင်ဒီကောက်ကိုမြန်မာငွေအဖြစ်ဘယ်လိုပြန်ပြောင်းရမလဲဆိုတာကိုကျွန်တော်မျှဝေပေးအောင်မှာပဲဖြစ်ပါတယ်အဲ့တော့အခုအချိန်ဒီမှာကဒီကောက်ကိုငွေဖော်လို့တော့မရသေးဘူးပါเนาะ26ရက်နေ့မှာဒီ exchange ပေါ်မှာ listing လုပ်မှာဖြစ်တာကြောင့်ဒီ exchange ပေါ်ကိုကျွန်တော်တို့တွေလွယ်ပြောင်းမှုတွေအရင်ပြုလုပ်ပေးရပါမယ်။အဲ့တော့ Tor Keeper ကနေပြီးတော့hamster token ကိုလက်ခံရရှိတယ်ဆိုရင်ဒီလိုမျိုး exchange တွေပေါ်ကိုလွယ်ပြောင်းမှုတွေပြုလုပ်ပေးရမှာပါ။ဒါပေမဲ့မိမိကဒီ exchange တွေကိုဖွင့်လို့လည်းဆက်ပြီးသလိုလုပ်လို့လည်းမရပါဘူး။အခုမှလည်းပဲ crypto network ကိုရောက်ရှိလာတယ်ဆိုလို့ရှိရင်တော့အောက်ဆုံးမှာရှိတဲ့
all chain address ကိုပဲအသုံးပြုပါလို့เนาะအဲဒီဖက်ကနေပြီးတော့အကြံပြုချင်ပါတယ် yeah နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အဲ့တော့ update တွေလည်းပဲအများကြီးသိချင်တယ်ဆိုရင်ကျွန်တော် community link လေးကိုချထားပေးပါမယ်တွားရောက်ပြီးတော့မေးမြန်းလို့ရသလို update တွေလည်းပဲစောင့်ကြည့်လို့ရပါတယ်ကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာအဆင်ပြေကြပါစေစေပေးမယ်လို့လည်းပဲမျှော်လင့်ပါတယ်ဒီအချိန်လေးမှာ scammer တွေကအရင်ပေါ်တာဖြစ်တာကြောင့်အခုဒီအောက်မှာရှိနေနေတယ်အခုမှ crypto နဲ့ပယ်ထည့်ကိုစတင်ပြီးတော့ဝင်ရောက်လာတဲ့သူတွေအတွက်တိတဲ့ target အနေနဲ့ပြတ်မှတ်ထားပြီးတော့ကျွန်တော်တို့ကိုတောင်းအောင်ဖြစ်သူတို့တွေက scan တွေလုပ်နေတာ scan တွေလုပ်နေကြပါတယ်ပေါ့နော်ဒါကြောင့်မို့တတိထားပါမိမိကအခက်ခဲတဲ့စုံတရားဖြစ်တယ်ဆိုရင်လူကြီးစိတ်ချရတဲ့သူကိုပဲတောင်းအောင်ပြီးအကူအညီတောင်းဆိုချင်ပါနဲ့ online မှာတွေ့ရလူကိုရှောက်ပြီးတော့အကူအညီမတောင်းဆိုချင်ပါဘူးပေါ့နော် online မှာတွေ့ရလူတွေကဟုတ်ကဲ့အကူအညီပေးပါမင်းပြီးမှ scan ွားတာပဲတေရောအမအခုရရှိမဲ့ hamster callback ကဈေးဘယ်လောက်နဲ့ list ပြီးတော့ကျွန်တော်တို့ရဲ့ token ကိုဘယ်လောက်နဲ့ပေးမှလဲဆိုတော့ကျွန်တော်မသိဘူးဒါကြောင့်မို့ဒေါ်လာ100ဖြစ်ရင်လည်းဖြစ်မယ်200ဖြစ်ရင်လည်းဖြစ်မယ်300ဖြစ်ရင်လည်းဖြစ်မယ်400ဖြစ်ရင်လည်းဖြစ်မယ်ဒေါ်လာ10ဖြစ်ရင်လည်းဖြစ်မယ်ဒေါ်လာ10ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့5000လောက်တော့ရနေပြီဟုတ်တယ်မလားဒေါ်လာ10ဆိုလို့ရှိရင်တိကျတာကတသိန်းပေါ့ဒါပေမဲ့ကျွန်တော်တို့ရမှာကအဲ့ဒီထင်ပိုတယ်ဗျာကျိန်းသေးပေါ့တော့ပိုတယ်ဒီအတွက်ကြောင့်မို့တတိထားပါဂယုပြုပြီးတော့အတော့ပြည့်စေချင်ပါတယ်နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်ကျွန်တော်ဒီကောင်လေးပြောလိုက်လို့စိတ်ပူမသွားနဲ့เนาะအားလုံးစိတ်အေးနေပဲအတော့ပြည့်စေချင်ပါတယ်နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ